လေသူကဒီကျွန်တော်တို့အေဒိုပေါ့နော်အေနုတ်စ်လေးကိုတောက်လျှောက်တီးနေတာပါအပေါ်ကဒီဓမ္မနှစ်ဂျိုးဓမ္မနှစ်ဂျိုး10ခွဲ့မြောက်ကဒိုနုတ်စ်ပေါ့နော်သူအေရဲ့ဒိုရဲ့နော်အဲ့ကောင်တောက်လျှောက်တီးနေတာအဲ့လိုသွားတာပေါ့နော်အဲ့နောက်ကသူအောက်ကမီဖာဆိုဟိုကကျိုးလေးနဲ့တွဲလိုက်တော့ तू ကအဲ့လိုလေး तू ကပထမနဲ့ကျွန်တော်တို့ तू ရဲ့အရသာတော့ကွာလာပေါ့နော်ပထမနဲ့တီးတဲ့ဟာဒီအခုကျွန်တော်လက်ကလေးနဲ့လက်မရဲ့လက်ညှိုးလေးရဲ့အသုံးပြုတာပေါ့နော်ရတာလေးပါလက်ကလေးနဲ့တီးတာအရင်ရတာရှိပါတယ်ဟုတ် test ကလည်းတစ်ခုနဲ့တစ်ခုကိုမတူသွားနေတဲ့ဟာပေါ့နော် तू ကအငင်သာဆုံးလေးတီးရတာပေါ့နော်အရင်ကြီးလည်းကြမ်းလို့မရအောင် तू ကခဏ notes ကိုပဲတချောင်းချင်းပြန်တီးတာပေါ့နော်ဒီမှာသူ့ရဲ့အလယ် octave ရောက်သွားပြီကျွန်တော်တို့မီဖာမီဖာဆိုအလုံးလေးကလွယ်လွယ်လေးပါတကယ်ဒိုမီဖာဆိုအဲ့အလုံးလေးကိုပဲတည်တာဒီဒိုပါမယ်အောက်ကသူ high octave ဒိုလေးပါမယ်ဖာဒိုမီဖာဒိုပေါ့နော်မီဖာရဲ့ဒိုကျတော့ဟူအော့တစ်ပေါ့နော်အဲ၃လုံးလေးကိုပဲစတီးတာပါအဲ၃လုံးတွဲကိုပဲ၆ဘားကိုတီးတာပါနော်မှတ်ရတာခက်ပါလေသူကလေအဲ့လိုမို့နော်အဲအဲ့ဒီအောင်ပဲတောက်ဆော့လှဲ့ပတ်ပြီးတီးတော့ဒါပေမဲ့ကို့အထာနဲ့ကို့မှတ်ရတာပေါ့နော်ကျွန်တော်ဆိုလေမှားပါဆိုလို့ဒါပေမဲ့အနောက်မှာတကယ်တမ်းတီးတဲ့အချိန်ကြာရင်တော့အနောက်ကအဲ drum နေဘေ့စ်တည်းရဲ့အကူအညီတွေနဲ့အဲဟိုရိုးတွေနဲ့ပေါ့နော်ကျွန်တော်တို့ကဒီဆိုလိုမမှန်ကန်ကန်တီးနေတယ်ပေါ့တကယ်တော့ဒီဟာတွက်ထိုင်းရင်တစ်ခါကျရောင်ပါတယ်အဲ6ဘားကျွန်ကျော်သွားတာကျွန်တော်တို့တစ်ခါကျလိုဝင်လိုသွားတာပေါ့နော်အဲ3ဘားအ
ါဆို3ပါးပေါ့နော်အဲ့တော့အဲကျွန်တော်4ဂျိုး7 12ပြီးတာ10ပေါ့နော်2ဂျိုး10ဆုံးဆိုလိုမိုငယ်လာမှာနောက်ဆုံးမီဖာမီပြီးရင်ထာရောက်သွားတယ်ပြီးရင်လာရောက်သွားတယ်ပြီးရင်ဒိုမီဒိုဖာဒိုမီဒိုဖာအဲ့ဒါပေါ့နော်ကျွန်မရှိတ်လေးလို့တာပေါ့နော်ပြီးရင7နှစ်ပါပေါ့နော်ပြီးရင်ตัวအဲ့ဒါလေးပေါ့နော်အဲ့လိုသွားလာပေါ့ဒါ3ပါပေါ့နော်ไอ้ตรงบาปิ๊ดเนาะตะบาบ่เนาะเอ็มมามีฟาดูดูเรดูบ่เนาะอธิกาตัวไอ้เลลงด้วยนี่ญาลีดิมาเว้ยเนเน่บิวไซผู้ดูล่ะบ่เนาะเอ้นอตคาไอ้ไดเมนนอตบาเอ้นอตบาအဲ့နေရာလေးပေါ့နော်အဲ့တော့ကျွန်တော်အနည်းလေးတစ်ခေါက်